အားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ User Review Tech Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြောပြမယ့်ဒီ categories လေးကတော့နည်းနည်းလေးပို့ပြီးတော့စိတ်ဝင်စားကြမယ်လို့ထင်တယ်ပေါ့နော်အဓိကကတော့ဒါမနီယာမဲဒါကျွန်တော်တို့မနီယာပဲထားလိုက်ပါတော့မနီယာမိတ်ဆက်သွားတဲ့ဒီ Xiaomi က Xiaomi 12S Ultra မှာတက်ပြီးတော့သုံးလို့ရတဲ့ Leica Lens ပေါ့နော်အဲ့ဒီဥစ္စာလေးကိုတို့ကနေပြီးတော့ထုတ်ပြန်လိုက်တယ်အဲဒါကိုဘယ်လိုမြင်လဲပေါ့နော်ဒါကျွန်တော်တူဦးတယောက်တည်းအမြင်ရကျွန်တော်စပြီးတော့ပြောပြမယ်ပေါ့ဆိုတော့ဒါကတော့ဘလူးမောက်ကိုဒါကျွန်တော်ပွင့်ရင်ပြောမယ်ဗျာဘလူးမောက်ကိုဒါ sense မရှိဘူးလို့ခံစားရတယ်ဘာဖြစ်လို့လဲဆိုတော့တခုချင်းတွေကျွန်တော်ရှင်းပြမယ်ပေါ့နော်ပထမအဆုံး mobile phone ဆိုတာကနာမည်ကွာ mobile phone ပို့ပပနဲ့ kain ွားမယ်တုံးလို့ရမယ်အကုန်လုံးကိုဗျာ professional မဟုတ်ရင်တော့မှအဲ့လောက်နီးပါတုံးလို့ရအောင်လို့ဒါဒါ mobile photography ဆိုပြီးတော့တည်တံ့လှုပ်ထားတာပေါ့နော်ဒီလိုနေရာမှာတက်ဒီမျိုးလှုပ်ပြရတယ်ဆိုတဲ့ဥစ္စာကတော့ဒါကနည်းနည်းလေးပြောရမယ်ဆိုရင်ဒါ over နည်းနည်းလေးဖြစ်သလားပေါ့နော်တနည်းအားဖြင့်ပြန်ပြောရမယ်ဆိုလို့ရှင်တော့ Xiaomi ကအဲ့လိုမျိုးပွဲရှာတာလေးမှာနည်းနည်းလေးတော်တယ်အဲသတိထားမိလားမသိဘူးကျွန်တော်တို့ဒီ iPhone နေ Dynamic Island ဘာညာထွက်ပြီးတဲ့အချိန်မှာပဲဒီ CV2 ဆိုပြီးတော့ Xiaomi CV2 မှာအဲသူတို့ Dynamic Island လေးထည့်ပေးပါတယ်ဆိုပြီးတော့ပွဲရှာပြီးတော့မိတ်ဆက်တယ်ပေါ့နော်ဒီလိုမျိုး Xiaomi ကပွဲရှာတတ်တယ်အခုလည်းနည်းနည်းလေးပွဲတွေကငြိမ်ပြီးတော့အကုန်လုံးအေးဆေးလေးဖြစ်ရပြီးတော့ဒါအကုန်လုံးအခုချိန်မှာဟိုဖုန်းကန်ရမလားဒီဖုန်းကန်ရမလားအကုန်လုံးကအေးဆေးဖြစ်နေတဲ့အချိန်မှာဆရာသမားကထပြီးတော့ဒီ Leica Lens ကိုထုတ်ပြပြီးတော့တစ်ခါတည်းတက်ပြီးတော့ join ပြီးတော့ရိုက်ပြရပါနော်ဒါမျိုးကြီးကတော့နည်းနည်းလေးတော့ဒါ marketing terms လို့ကျွန်တော်ကမြင်တယ်ပေါ့နော်တကယ်ဗျာဒီဟာကြီးကိုဝယ်ပြီးတော့ကျွန်တော်တို့သုံးမယ်ပဲထားဒီ 12S Ultra ကြီးမှာတက်ပြီးတော့ရိုက်မယ်ပဲထားအဲ့ဒီ Lens ကိုကျွန်တော်ကဘယ်လိုတည်မလဲအဓိကပေါ့နော်အခုတခုသွားလို့ရှိရင်ကျွန်တော်ကအဲ့ lens ကိုအိတ်ထဲပဲထည့်ပြီးတော့ထည့်သွားမှာလားဒီလိုမှမဟုတ်ဘဲနဲ့ပြစ်ထားမယ်ဆိုလို့ရှိရင်ကျတော့ lens ကြီးကလိုထားလို့မရဘူးမှုတက်တာတို့အစင်းဖြစ်တာတို့ပါလို့ဆိုလို့ရှိရင်တော်တော်လေးဒုက္ခရောက်တယ်ဆိုတော့အဲ့လိုမျိုးကြီးထားမှာလားဒီလိုမှမဟုတ်ဘဲနဲ့ရိုက်မယ်ဆိုလို့ရှိရင်ရောအဲ့ဒါကြီးကိုတက်ပြီးတော့ရိုက်မှအစင်းပြေမှာလားဒီတိုင်း Xiaomi 12S Ultra က normal ဟိုကဒါကင်မရာတော်တော်လေးကောင်းတဲ့အထက်မှာပါတယ် Leica နဲ့လည်းပေါင်းထားတဲ့အတွက်ကြောင့်တကယ်ကိုဆရာကြီးဆိုတဲ့ဖြစ်နေတဲ့ level တခုကနေပြီးတော့ဒါမျိုးထပ်ပြီးတော့လုပ်တယ်ဆိုတော့ဒါပုံဝင်လင်းနဲ့ကျွန်တော်တခွန်းနဲ့ပြောရမယ်ဆိုတော့ဒါ marketing terms လို့မြင်တယ်။ဘာဖြစ်ပြ။စိတ်ထဲမှာတော့အကုန်လုံးဟာမိုက်လာရလားပေါ့။အဲအဲ့လိုမျိုးဖြစ်သွားတာပေါ့နော်။ကျွန်တော်ကလည်းကြင်ညာလိုက်ချင်တော့ဆိုရင်ဟာဒါကြီးကဘာကြီးလဲပေါ့သိရမလား။ဖုန်းကြီးလားကင်မရာကြီးလားဒါမှမဟုတ် lens ကြီးကိုတီးတဲ့ရောင်းတာလားဒါဘာကြီးလဲကျွန်တော်တို့ကမှသတင်းတွေကိုအပြေးလွှားပြန်ပြီးတော့ဖတ်ရတယ်။ပြီးတော့ကျွန်တော်ဖတ်လိုက်ရတဲ့သတင်းမှာဆိုလို့ရှိရင်ဒီ trend ကဘလောက်ဖြစ်သွားလဲဆိုလို့ရှင်ဒီ Xiaomi 12S Ultra ရဲ့ဒီ lens နဲ့ဒီဖုန်းเจ้าကိုရှာတာကနံပါတ်1တွေပါတယ်အထိကိုဒီ search list မှာပြေးတက်လာတာပေါ့နော်ဒီလောက်အထိကို Xiaomi ကလုံးပြနိုင်ခဲ့တယ်ပေါ့နော်ဒါအပွင့်လင်းပြောရမယ်ဆိုရင်တော့ Xiaomi 12S Ultra ကိုပြန်ပြီးတော့ promote လုပ်ရလဲကြရတယ်ပေါ့နော်ဒါတော့ကျွန်တော်ဒါဒီနေ့ပြောသွားတဲ့အကြောင်းအရာတွေကတော့တူဦးတယောက်ထဲအမြင်ပေါ့နော်ဆိုတော့ဒီလိုမျိုးဟို lens ကြီးကိုထုတ်လိုက်တဲ့အပေါ်မှာရောလူချင်းမင်းတို့အနေနဲ့ဘယ်လိုမျိုးတင်မြူစားမိရလေးရှိလေဒီကောင်ကတော့တကယ်ပို့ပြီးတော့ကောင်းလာမယ်တကယ်အောင်မြင်လာမယ်လို့တော့ထင်လား trend တစ်ခုအနေနဲ့ပဲပြီးသွားမလား concept တစ်ခုအနေနဲ့ပဲပြီးသွားမလားတကယ်ရောဈေးကွက်ထဲမှာရောက်လာမယ်ဆိုလို့ရှိရင်ဈေးဘယ်လောက်နဲ့ရောင်းမလဲပြီးတော့တကယ်ရောဝယ်သုံးမဲ့ consumer တွေရောရှိမှာလားပေါ့နော်ဒါမျိုးလေးကိုလည်းကျွန်တော်ကဒါဆွေးနွေးကြင်တာဖြစ်ပါတယ်ဆိုတော့ကိုယ့်ရဲ့တင်မြူစားချက်လေးတွေရှိရဆိုလို့ရှိရင်တော့အောက်က comment ထဲမှာဝေပြီးတော့ရေးသွားပေးလို့ရပါတယ်ဒီနေ့ဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုလို့ရှိရင်တော့ like and subscribe button နဲ့နေပြီးတော့ကူညီပေးတော့လို့ရပါတယ်နောက်ထပ်ဗီဒီယိုတစ်ခုကြမှာကျွန်တော်တို့ပြန်လည်ဆုံနေကြတာပေါ့